မင်္ဂလာပါခင်ဗျာအခုဆိုလို့ရှိရင်ကျွန်တော်တို့ DBB ကအတွက်ဆုံးမေးမြန်းမှုအစီအစဉ်ထားသူကတော့မကွေးတိုင်းအလုံသမားလူဝင်မှုကြီးကြပ်ရေးနဲ့စွမ်းအင်ဝင်ကြီးဌာနကဝန်ကြီးဦးနေမျိုးကျော်နဲ့ဖြစ်ပါတယ်ဦးနေမျိုးကျော်နဲ့ကျွန်တော်တို့ဆုံးမေးမြန်းမှုအစီအစဉ်ထားတဲ့အကြောင်းကတော့လုံငတ်ဒီမကွေးတိုင်းကလေယာမြေတွေထဲမှာလှုပ်သားရှားပါမှုပြဿနာနဲ့အလုံသမားခွင့်ရေးပြဿနာတွေကိုကျွန်တော်တို့တွေ့ဆုံမေးမြန်းမှုအစီအစဉ်ထားပါတယ်ခင်ဗျာဟုတ်ကဲ့ဝန်ကြီးမင်္ဂလာပါခင်ဗျာဟုတ်ကဲ့ဝန်ကြီးကျွန်တော်တို့ဒီမကွေးတိုင်းမှာပေါ့နော်ဒါမကွေးတိုင်းဆိုပေမဲ့အထူးပြုတာပေါ့ဒါပေမဲ့မြန်မာတနေငံလုံးဒီဘက်လိုပြောလို့ရတာပေါ့ဒါပေမဲ့ကျွန်တော်သိချင်တာကဝန်ကြီးကဒီမကွေးတိုင်းတွေကပေါ့နော်အလုံသမားဒီလူဝင်မှုကြီးကြပ်ရေးနဲ့စွမ်းအင်ဝန်ကြီးဌာနဝန်ကြီးလည်းဖြစ်နေတော့ဒါမကွေးတိုင်းရဲ့အလုံသမားတွေအကြောင်းကိုကောင်းကောင်းသိထားတာပေါ့အခက်အခဲတွေပေါ့အဲ့တော့ကျွန်တော်သိချင်တာကကျွန်တော်တို့ဒီမကွေးတိုင်းတွေမှာအထူးအပြည့်ဒီလေယာမြေတွေထဲမှာပေါ့နော်ဒီအလုံသမားတွေလှုပ်သားရှားပါမှုတွေကတခြားတိုင်းတွေနဲ့ကိုမတူဘဲနဲ့ပုံများနေတယ်လို့ပေါ့နော်ဒါဒီတိုင်းတွေကအလုံသမားတွေကပြောဆိုကြပါတယ်ခင်ဗျာဒါကဘလို့ကြောက်ပေါ့နော်မကွေးတိုင်းတွေကထူးထူးခြားခြားရှားပါနေရတာလေဒီလိုဖြစ်ရတဲ့ဖြစ်စဉ်ကိုပြန်ကောက်ပြောမယ်ဆိုရင်ကျွန်တော်တို့မကွေးတိုင်းကတော့ဒီပြီးခဲ့တဲ့အစိုးရတွေအစိုးရတွေအစိုးရတွေပေါ့နော်နှစ်ပေါင်းများစွာကာလဖြတ်ကျော်လာခဲ့တဲ့ကျွန်တော်တို့နိုင်ငံရဲ့ဒီဖြတ်ကျော်လာမှုတမိုင်းမှာကြီးရင်ဆင်းရဲမွတ်တေမှုကြီးတဲ့အတိုင်းဖြစ်တယ်ဒါကြောင့်မလို့လဲကျွန်တော်တို့တိုင်းမှာဆင်းရဲမွတ်တေမှုကြီးတဲ့အတွက်ဥမာအဖြစ်ပြောရရင်ဒီရွာတွေရွာတွေမှာမကွေးတိုင်းထဲမှာရှိတဲ့ရွာတွေရွာတွေမှာပေါ့နော်လေယာမြေတွေကတော့တိုးပြီးတော့မှနော်လေယာမြေတွေတိုးလာအောင်လို့ဖော်ထုတ်ပေးခဲ့တာနော်အလုပ်လက်မဲ့တွေကိုနဲ့ပတ်သက်လို့လေယာလုံသားမဲ့တဲ့သူနဲ့ပတ်သက်လို့နော်ဒီကျွန်တော်တို့လောက်ကငွေတွေဖန်တီးပေးနိုင်ခဲ့တာတွေကတော့မရှိခဲ့ဘူးဥမာအဖြစ်ကျွန်တော်မြို့မှုစုမြို့နယ်မှာဆိုရင်လာတစ်ခေတ်တစ်ခါတော့ဒီခရိုနီတွေဖြစ်တဲ့နော်ဒီမြေပိုင်မြေရှင်ကြီးတွေပေါ့နော်ဒီလိုမြေလွတ်မြေရိုင်းနေတာဖော်ထုတ်ပေးသွားပြီးမှဒီကုမ္ပဏီတွေမအောင်မြင်နဲ့နော်လုပ်ငန်းနေနေတာလေပတ်သွားတယ်ဒေသခံပြည်သူတွေအတွက်နော်တစ်ခေတ်တစ်ခါတော့ကနေဒီလူကြီးတိုးတက်လာတော့လည်းပဲလေယာလုပ်ငန်းခွင်အတွက်ဖန်တီးပေးခဲ့ခြင်းမရှိခဲ့တဲ့အကျိုးချက်ကလည်းဒီကနေ့တွေ့ရတာပဲအဲ့တော့ပြောရင်လည်းချက်ကတော့အဲဒီလူကြီးတွေကရွာတွေမှာကျွန်တော်တို့မကွေးတိုင်းမှာတိုးတာတိုးလာတယ်လေယာလုပ်ငန်းခွင်ကနော်စိုက်ဧကတွေကတိုးမလာဘူးတိုးမလာတဲ့အပြင်မှာမှကိုပဲနော်ဒီစိုက်နိုင်ပြိုးနိုင်တဲ့နော်လေယာတွေကရေနစ်တာတွေသဘာဝပေးရနေကြောင်းနော်ဆယ်တွေကြောင်းရေရှမ်းတာတွေနော်နေပေါင်းများစွာကြာလာတဲ့အတွက်နော်ဒီလေတွေပြုပြင်မှုတွေအားနေတဲ့အတွက်အထွက်တွေရုပ်လာတာတွေလေယာလုံငန်းအောင်မြင်တာတွေရှိတဲ့ခါကျတော့ရွာမှာရှိတဲ့လူတွေကကိုယ့်ရွာကိုယ့်ရံမှာလေယာလုံငန်းခွင်မှာစီးပွားရှာရင်နော်ဘဝရက်တည်မှုတွေခက်ခဲလာတယ်ဆိုတာကသူတို့ရဲ့စင်ကျင်သိရကိုသိလာတာသိလာတဲ့အတွက်ဒါကြောင့်လဲနော်ကျွန်တော်တို့ဒီမကွေးတိုင်းကနေမှနော်တခြားဒေသတွေကိုနော်ရှီပြောင်းလုပ်သားတွေဖြစ်နော်ပြည်ပကိုပြည်တွင်းကိုနော်ရေကြီးရမျက်နှာရကိုနော်ကျွန်တော်တို့ထွက်သွားတာမျိုးအဲ့လိုပဲကိုယ့်တိုင်းအတွင်းထဲကိုပဲနော်ဒီဥမာအဖြစ်ရေနံလက်ရွတ်တင်ရှိတဲ့နေရာတွေကြောင်မီသွေးတင်ရှိတဲ့နေရာတွေပို့ပြီးတော့မှမြို့မှာနော်ဒီဆောက်လို့ရေလုပ်ငန်းခွင်ရှိတဲ့နေရာတွေလမ်းလှုပ်သားတွေဖြစ်နော်လေယာလှုပ်သားတွေကအဲ့လိုမျိုးမူလကိုယ့်ရွာမှာမြို့ဖလာလုပ်ခဲ့တဲ့နော်ဒီစီးပွားရေးလုပ်ငန်းခွင်တွေကနေမှထွက်သွားခဲ့တဲ့မျိုးဆက်ကနော်ကြာလာတဲ့ခါကျတော့အခုဒီနေ့ခေတ်ရွာမှာလေယာလှုပ်သားရှားပါမှုကဖြစ်လာတယ်ဒီလေယာဒီမြေလုပ်ငန်းခွင်ပါပေါ့နော်ဒီလှုပ်သားရှားပါမှုကိစ္စတွေကိုဟိုအဓိကဖြည့်ရှင်းဖို့ပေါ့နော်အဲဝန်ကြီးတို့စီကိုအကူအညီတောင်းမယ်ဆိုလို့ရှိရင်တကယ်လက်တွေ့မှာじゃဘယ်လိုလုပ်ပေးမှာအဆင်ပြေပြင်နိုင်ပါလဲအဲဒါကတော့ရေတိုးအတွက်ပြောဖို့တော့ဒီအစိုးရတဲ့အနေနဲ့အခုလောက်တနစ်ကျော်ကာလအတွင်းထဲမှာလှုပ်ရတဲ့တော့ပြည်အောင်စုစင်စီမံကိန်းတွေတက်ဒေသန္တရစင်စီမံကိန်းတွေနဲ့ကုစားဖို့အတော့ခက်ခဲပါသေးတယ်သို့တော်လည်းပဲတော့ကျွန်တော်တို့ရေရှည်အတွက်ကောင်းမှုတွေလုပ်ဖို့လုပ်ရမယ့်အလုပ်တွေထဲမှာတော့တော့ဒီလေယာမြေတင်းစီခံရတဲ့လေယာတွေကိုတော့ကျွန်တော်တို့ပြည်သူတွေပြန်ရအောင်ကျွန်တော်မြန်မြန်ကြိုးစားဖို့လိုတယ်နော်ဒါပြောင်စုအစင်အောင်တိုင်းဒေသရဲ့အစင်အောင်ကြိုးစားဖို့လိုတယ်။ဒါမှသာလျှင်လုတ်ကွက်ငွေတောင်သူတွေအတွက်မိမိဆုံရှုံခဲ့တဲ့လေယာတွေနော်ပြန်ရမယ်။မူလပိုင်ရှင်တွေပြန်ရမယ်။နော်ဒါအလုံးမတန်အရေးကြီးတယ်။နော်မကွေးတိုင်းမှာဆိုရင်ကျွန်တော်တို့ကိန်းငန်းတန်းတစ်ခုမှဖော်ပြထားတာဆိုရင်နော်ဒီတင်းစည်းကံလေယာမြေပေါင်းနော်ဧက4သိန်းကျော်လောက်ရှိနေတယ်ဆိုတာဒါတွေကိုပြန်ရရင်လေလေယာလုပ်ငန်းခွင်တွေပို့ပြီးတော့နော်ကျွန်တော်တို့ပြည်သူတွေလက်ထဲကိုပြန်ရောက်ရင်မူလပိုင်ရှင်လက်ထဲကိုပြန်ရောက်ရင်အဆောင်ပြည်တွေလေယာလုတ်သားတွေအတွက်ဒါအခွင့်အလမ်းကောင်းတရပဲဒါတစ်ချက်နောက်တစ်ခုကတော့ဒီမြေလွမြေလက်မြေရိုင်းတွေကိုထပ်ပြီးတော့เนาะကျွန်တော်တို့ဒီဖော်ထုတ်သွားဖို့အလုပ်တွေကိုလည်းတက်ဆိုင်ရာပြည်အောင်စုအစင်ရာကိုတိုင်းဒေသကြီးဆိုတာကျွန်တော်တို့လို့ဆိုတာအစင်ရာကိုလည်းစီမံကိန်းကြကြเนาะတကယ်ကိုစနစ်တကျပညာရှင်တွေနဲ့ညီနိုင်ဒေသရဲ့လူအခြေတွေဒေသရဲ့မြေအမျိုးအစားတွေเนาะဒေသရဲ့လူဦးရေအချိုးအစားတွေလုပ်ငန်းလူအခြေတွေအောင်မြင်ဖြစ်ထွန်းအောင်စိုက်ပျိုးနိုင်တဲ့တည်နံတွေစိုက်နိုင်တဲ့နေရာအကွက်အကွင်းတွေကိုရွေးပြီးတော့မှဒါတွေကိုလည်းကျွန်တော်တို့ဖော်ထုတ်ဖို့လိုတယ်ဒါတစ်ချက်နောက်တစ်ချက်ကတော့ရှိနေတဲ့လေယာလုပ်ငန်းခွင်တွေမှာအစစ်မြစ်လေယာဖော်ထုတ်မှုတွေကျွန်တော်တို့ဒီနှစ်ဆိုရင်ကျွန်တော်တို့လုပ်ပါတယ်မနစ်ကလည်းကျွန်တော်တို့တိုင်းဒေသကြီးဆိုတာလုပ်ခဲ့တယ်ဒီနေ့လည်းလုပ်ခဲ့တယ်နောက်မနစ်ကဆိုရင်ဧက4ဧက800လောက်လုပ်ခဲ့တယ်ဒီနေ့ဆိုရင်လည်းဧကအဲ့လိုထောင်ထဲချီပြီးတော့လုပ်သွားနိုင်မဲ့ဒီတန်တရစီမံကိန်းတွေပါပါတယ်ဒီလိုအစစ်မြစ်လေယာဖော်ထုတ်မှုတွေကလေယာလုပ်ငန်းခွင်ကိုလည်းပိုအားကောင်းနေတယ်လို့
เนาะเลียลุเลียลงงานရှင်တွေအတွက်ပူကောင်းတဲ့เนาะဝင်ငွေကုန်ထုတ်လုပ်မှုပူမြင့်နေပူပြီးတော့မှအတီးနံဖြစ်ထုံးမှုပူကောင်းရင်လုပ်သားတွေများများခေါ်နိုင်တယ်များများအလုပ်တွေပေးနိုင်မယ်ဒါကတော့လုံနိုင်တဲ့အချက်တွေပဲနောက်ထပ်ကျွန်တော်တို့အနာဂတ်တွေအလားအလာတွေကတော့မကြခင်မှာမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုဥပဒေเนาะပြီးသွားပြီအတည်ပြုပြီးသွားရင်ဒေါ်လာ5သန်းအောင်ပြည်တွင်းပြည်ပရင်းနှီးမြှုပ်နှံမှုတွေเนาะကျွန်တော်တို့ဒီကိုတိုင်းဒေသကြီးအစိုးရဖွဲ့ကဒါကိုဆုံးဖြတ်နိုင်ွက်လုပ်ပိုင်ွက်ရှိလာပြီဆိုရင်ကျွန်တော်နိုင်ငံရဲ့ဒီစီဝိုင်းမူဝါဒကစိုက်ပျိုးရေးကိုအခြေခံတာပဲ။နော်ဒီလူ့ရေးအများစုကလည်းကျေးလက်မှနေကြတာပဲ။စိုက်ပျိုးရေးနဲ့လေယာဉ်လုပ်ငန်းနဲ့နော်ကင်းကွာရင်တောင်မှပဲ၊ကိုင်းနေကျွန်းနေဥယျာဉ်ခြံမြေနဲ့မကင်းတဲ့လူတွေကအများစုရှိတယ်။ဒါကြောင့်ကျွန်တော်တို့မကွေးတိုင်းအနေနဲ့ဆိုရင်နိုင်ငံရဲ့ပြည်အောင်စုတစ်ခုလုံးရဲ့ policy ကလည်းစိုက်ပျိုးရေးနဲ့ပတ်သက်တဲ့မူဝါဒကိုအခြေခံတယ်ဆိုရင်ဒီလိုရင်းနှီးမြှုပ်နှံမှုတွေပြည်တွင်းပြည်ပကိုဖိတ်ခေါ်တဲ့နေရာမှာဒီလေယာဉ်စိုက်ပျိုးရေးလုပ်ငန်းကွင်တွေပိုအားကောင်းစေမယ့်နော်ဖိတ်ခေါ်မှုတွေကျွန်တော်တို့လုပ်ရလိမ့်မယ်။ဒါကျွန်တော်တို့တိုင်းတိုင်းနဲ့နေမဟုတ်ဘူး။ဒါမှသာလျှင်เนาะတကယ်အောက်ခြေတူးမှာရှိနေတဲ့เนาะလက်လုံလက်စားတွေကြီးရွာတွေမှာရှိပြီးအလုပ်လက်မဲ့ဖြစ်နေလို့เนาะကြီးကြားမိကြားတွေတွားပြီးတော့အဆင်မပြေတော့ပြန်လာတဲ့ဒီဒုက္ခတွေမိသားစုနဲ့ဝေးကွာနေတဲ့အလုပ်သမားတွေနဲ့အဝေးမှာရောက်နေเนาะအိမ်မှာကြံခဲ့တဲ့မိသားစုတွေပြန်ပေါင်းဆုံနိုင်တာတွေရှိနေတဲ့လောကအဆင်တန်းတွေပို့တိုးလာတာတွေဒါတွေကိုကူစားနိုင်မယ်။ဒါတွေကတော့ကျွန်တော်တို့စဉ်းစားမိသလောက်နဲ့လုပ်ဖို့တကယ်ပဲလိုအပ်တယ်။ကျွန်တော်တို့မှတာဝန်ကျလာရင်လေဒီအချက်လက်တွေကိုစဉ်းစားပြီးတော့မှကျိုးစားလောက်တော့ဘူးပဲအဲ့တော့ဒီလေယာမြေထဲမှာလုံသားစားပါတဲ့ဒီလုံသားတွေနေရာမှာအစားထိုးတွေစက်တွေမဝယ်နိုင်တဲ့သူတွေအတွက်ဒီတိုင်းအစိုးရကဘယ်လိုမျိုးပေါ့နော်အရေးကြတဲ့တော့လည်းကောင်းဒါမှမဟုတ်ဟိုသူပုဂ္ဂလိကဒီစက်ပိုင်တဲ့လူတွေစီမှာငှားရင်1000 2000ကျရဆိုလို့ရှိရင်အစိုးရဘက်က5000 9000နဲ့လုတ်ပေးနိုင်တဲ့အစီအစဉ်မျိုးတွေဟိုဖန်တီးပေးဖို့ရှိမရှိပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တိုင်းဒေသကြီးကျွန်တော်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့စုဖွဲ့မှုပုံစံနဲ့ကျင့်ဝတ်ပိုင်းကတိုင်းဒေသကြီးအစိုးရအဖွဲ့တခုခုပြည်သူအကျိုးစီးပွားအတွက်လုံးမယ်စီမံချက်တွေချမယ်ဆိုရင်တိုင်းဒေသကြီးဆိုအဖွဲ့အစည်းအဝေးဆုံးမချက်နဲ့ပဲလုပ်လို့ရှိတဲ့အတွက်ကျွန်တော်ကတော့တူချင်းအနေနဲ့တော့အမခန့်ဂရီကူဒီနေရာနေမှာပြည်သူကိုပြန်ပြောတာမျိုးတော့တိုင်းဒေသကြီးဆိုအဖွဲ့ကျင့်ဝတ်ရပြောလို့မရဘူးတိုးတော်လည်းပဲเนาะကျွန်တော်တိုင်းဒေသကြီးဆိုအဖွဲ့ထဲမှာကျူးပန်းပြီးမယ်ဆိုတော့ကျွန်တော်ပြောနိုင်ပါတယ်เนาะအဲ့ဒါပါလဲဆိုတော့အခုလိုပေါ့လေယာဉ်လုံသားတွေရှားပါလာတဲ့ကျွမ်းကျင်လေယာဉ်လုံသားတွေမရှိတဲ့အခါမှာဒီနေရာကိုဘယ်လိုအစားထိုးမလဲဆိုရင်အဆောင်ပြောတဲ့เนาะကျွန်တော်တို့ဒီအဆက်မှုနဲ့เนาะအစားထိုးရတဲ့အလုပ်တွေကတော့မဖြစ်မနေကျွန်တော်တို့လုပ်ရလိမ့်မယ်အော်ဒီအတွက်လည်းပဲเนาะကျွန်တော်တို့အဖြစ်အင့်ဆုံးကိစ္စကတော့အခုလိုမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုဥပဒေเนาะဒီပြုပြီးလို့မို့လို့ပြည်တွင်းပြည်ပရင်းနှီးမြှုပ်နှံမှုတွေဖိတ်ခွင်ကျွန်တော်မကွေးတိုင်းဒေသကြီးကကျွန်တော်တို့ဆက်သွယ်လာနိုင်တဲ့သို့မို့ကျွန်တော်တို့ကဆက်သွယ်ရမယ်เนาะစီးပွားရေးအခွင့်အလမ်းစီးပွားရေးဒီကျွန်တော်တို့ကံလမ်းမှုတွေမှာစိုက်ပျိုးရေးကိုအခြေခံတဲ့เนาะကျွန်တော်တို့ကုမ္ပဏီတွေเนาะအဲ့လိုပဲသွင်းအားစုတွေဟိုဈေးပေါ်ပေါ်ဆိုတာတွေပေါ့เนาะကမ္ဘာနိုင်ငံရဲ့ဈေးနှုန်းနေနဲ့တင့်တင့်တဲ့ဈေးနှုန်းနဲ့ဆန်ရှင်ဆန်ညွန့် quality ပေါ့နော်အရင်သွေးပြည့်မိတဲ့သွင်းအားစုတွေကိုသွင်းနိုင်မဲ့ကုမ္ပဏီတွေအဲ့လိုပဲဒီဆက်မှုလေယာဉ်အတွက်ကိုသွားနိုင်မှုတွေလေယာဉ်လုံသားရှားပါမှုပြဿနာကိုကူစားနိုင်မဲ့ဒီဆက်ပစ္စည်းရန်လျားတွေကိုတူးချင်းတယောက်ချင်းကနော်ခေတ်ကာလပေါက်ဈေးတွေအရာဆင်းရဲမွဲတွေတဲ့ပြည်သူတွေကလေယာဉ်လုံသားတွေကတောင်သူတွေကမဝယ်နိုင်မှုဆိုရင်သူတို့ငားနိုင်တဲ့နော်ဒီလိုကုမ္ပဏီတွေဝန်ဆောင်မှုပေးတဲ့ကုမ္ပဏီမျိုးတွေကိုကျွန်တော်တို့ကဖိတ်ခေါ်မယ်နော်ကမ်းလမ်းပဲအဲ့လိုလှုပ်ချင်တဲ့ရင်းနှီးမြှုပ်နှံချင်တဲ့ကုမ္ပဏီမျိုးတွေကိုလည်းစီးနဲ့ကမ်းနဲ့နော်တကယ်ကိုစနစ်တကျဥပဒေနေဥပဒေနဲ့ညီ MOU တွေထိုးပြီးတော့မှကျွန်တော်တို့ဒေသခံပြည်သူတွေအတွက်တကယ်ကိုအကျိုးရှိတဲ့နော်ကျွန်တော်တို့ရင်းနှီးမြှုပ်နှံမှုတွေဖြစ်အောင်ကျွန်တော်ကြိုးစားမှာပါစက်မှုနီးပညာတွေလိုအပ်ချက်ကြီးနေတဲ့နော်ကုတိုင်းမျိုးမှာဆိုရင်ဒီနှမ်းနဲ့စိုက်ပျိုးတဲ့အခွင့်အလမ်းတွေပိုရအောင်လို့နော်ကျွန်တော်တို့လုပ်တဲ့ကိစ္စမျိုးတွေနော်နှမ်းနဲ့ကိုဂျပန်နိုင်ငံကလို့ဝယ်နိုင်တယ်ဆိုတဲ့မလုံးမျိုးတွေဒါတွေကိုကျွန်တော်တို့ပြေးသွားပြီးတော့မှတကယ်လဲအဲ့လိုစိုက်တဲ့နေရာတွေမှာနီးပညာအကူအညီနဲ့เนาะကျွန်တော်တို့စိုက်နိုင်တဲ့အခွင့်အလမ်းကောင်းတွေဒီကျွန်တော်တို့ကစူးစမ်းပြီးတော့မှဖန်တီးပေးဖို့တော့တိုင်းဒေသကြီးအစိုးရအဖွဲ့ကိုကျွန်တော်တို့ကเนาะတင်ပြมาပါဥမာအဖြစ်ဆိုရင်ပဲပွင့်ပြူနှန်းကွင်းမှာပြီးခဲ့တဲ့เนาะတလခွဲလောက်တုန်းကဆိုရင်ပွင့်ပြူကျွန်တော်တို့မုံတော်ကြီးနှန်းကွင်းမှာအီတလီနိုင်ငံကเนาะအီတလီနိုင်ငံကကုမ္ပဏီတစ်ခုเนาะဒီကုမ္ပဏီတစ်ခုကလာပြီးတော့မှသူတို့နိုင်ငံကเนาะဒီစက်မှုနီးပညာလေယာဉ်သုံးစက်မှုနီးပညာတွေနဲ့ပတ်သက်ပြီးလာမိတ်ဆက်ပြီးတော့ပြောသွားပြီးအရေးကြဝင်နိုင်တဲ့အခွင့်အလမ်းတွေเนาะကျွန်တော်တို့အဲဒါဈေးနှုန်းတင့်နဲ့တနိုင်နေပိုင်းဝင်နိုင်မဲ့အခွင့်အလမ်းတွေကိုလည်းလာမိတ်ဆက်ထားတာရှိပါတယ်။ဒါကြောင့်မလို့ဒီလိုမျိုးစက်မှုလေယာဉ်ကိုကူးပြောင်းမယ်ဆိုရင်เนาะကူးပြောင်းမယ်အဲစက်မှုလေယာဉ်နဲ့လုံသားရှားပါမှုကျွမ်းကျင်လုံသားနေပါမှုကိုအစားထိုးကူးတာမယ်အစားထိုးကူးစားမယ်ဆိုရင်လည်းအဆောင်ပြောတဲ့တူးချင်းတယောက်ချင်းဟာဆင်းရဲမွဲတေလို့ရင်းနှီးမြှုပ်နှံမှုအာမကောင်းလို့ဒီဆက်ရန်နေရာတွေမဝင်နိုင်မှုဆိုရင်ဒါတွေကိုငှားနိုင်တဲ့ဝင်ဆောင်မှုကုမ္ပဏီတွေများများကျွန်တော်တို့ဖိတ်ခေါ်ဖို့လိုတယ်ဆိုတော့ကျွန်တော်ကောင်းကောင်းသဘောပေါက်ပါတယ်။ဒါကြောင့်ကျွန်တော်တိုင်းဒေသကြီးဆိုအဖွဲ့ကိုဝန်ကြီးချုပ်ကိုကျွန်တော်ဥတီပြီးတော့မှတော့တင်ပြပါမယ်။တက်ဆိုင်ရာစိုက်ပျိုးရေးဝန်ကြီးကိုလည်းလေးလေးစားစားကျွန်တော်ထပ်မံပြီးပြည်သူ့ရဲ့ကိုစား
ထပ်တင်ပြပေးမယ်လို့ဆိုတော့ကျွန်တော်ပြောနိုင်ပါတယ်ဒီမကွေးတိုင်းနဲ့မှာလေယာမြေလုပ်ငန်းခွင်မှာပေါ့နော်လုပ်သားတွေဟိုရှားပါးတယ်လို့လုပ်ငန်းရှင်တွေဒုက္ခရောက်နေတာကဒီကုန်တယ်တွေရဲ့ဘုသေးဆုံးမှုတွေတော်တော်ကိုတက်ရောက်နေလာအဲလိုအဲလိုမကွေးတိုင်းနဲ့မှာဒီစီးပွားရေးဘုသေးဆုံးနေတဲ့လုပ်ငန်းရှင်တွေကိုကြတော့ညီတို့ကျွန်တော်တို့ဥပဒေမှာကြဘယ်လိုထိန်းချုပ်ပေးသွားဖို့အစီအစဉ်ဒါနဲ့ပတ်သက်လို့ကျွန်တော်ဒီအပြီးအပြတ်ပေါ့နော်တထိုင်နေပြောဖို့ကျွန်တော်မှတော့အခက်အခဲရှိပါတယ်သို့တော့အဓိကပြောနေတာတော့ကျွန်တော်တရားဥပဒေစိုးမိုးမှုမရှိခဲ့လို့နော်ဒါတွေဖြစ်တာပဲဥမာအပြင်နော်ကျွန်တော်တို့ဒီပွဲရုံနေမှာကိုပဲအလေးချိန်ဝင်တင်းနှောင်းနေတဲ့ပတ်သက်လို့ရှိရင်စံနေကိုတကယ့်ကိုနော်ဒီကုန်တယ်ကြီးများအတင်းတွေကနော်ဒီဥမာစံစဘာလုပ်ငန်းရှင်များအတင်းတွေကပွဲရုံလုပ်ငန်းရှင်များအတင်းတွေကဒါကိုစီးကြရမဲ့တရားရုံးတွေကအုပ်ချုပ်ရေးအဖွဲ့တွေကအဲဒီအားနည်းချက်တွေရောင်းလာလို့ကျွန်တော်တို့မပြောတတ်ဘူးနော်ဒီစံချိန်စံညွန့်အပိုင်းတွေမှာလေအတော်ကိုကျွန်တော်နိုင်ငံကနော်ဒီပြောစရာဖြစ်ခဲ့တယ်16ပြည်တည်င်းလို့တင်ခဲ့ရတာနော်19ပြည်ခွဲလည်းတည်င်းဖြစ်တယ်ပြည်20လည်းတည်င်းဖြစ်တယ်ဒါလည်းသူ့ဒေသသူ့စည်းသူ့နေရာသူ့စည်းဆိုတာဖြစ်ခဲ့တယ်ဆိုတာကကျင့်ဝတ်ပိုင်းဆိုင်ရာတွေကျွန်တော်တို့အများကြီးအားနည်းသွားလို့ပဲဒါကြောင့်မို့လို့နော်ကျွန်တော်တို့အခုလိုမျိုးနော်ဒီဈေးကွက်စီးပွားရေးစနစ်ကိုကျွန်တော်တို့အမှန်တကယ်ကျင့်သုံးဖို့ကြိုးစားနေတဲ့အချိန်နော်အာဆီယံဈေးကွက်ထဲအာရှဈေးကွက်ထဲကမ္ဘာဈေးကွက်ထဲကိုတကယ်ဝင်ဖို့နိုင်ငံတကာနဲ့ရင်းနှီးမြှုပ်နှံမှုတွေဖိတ်ခေါ်ပြီးကြိုးပမ်းနေတဲ့အချိန်မှာတော့ဒီကျင့်ဝတ်ပိုင်းဆိုင်ရာကိစ္စတွေကတော့အစိုးရတစ်ဖွဲ့တည်းရပဲစီးကြိုက်လိုက်ုံများနေတော့ပြီးသွားမှာမဟုတ်ပါဘူးအော်ဒီညမှာကျွန်တော်မေတ္တာရခံရင်တော့ကုတိုင်းပြည်ကိုလေကချစ်တဲ့အမျိုးသားလုပ်ငန်းရှင်တွေနော်ကုတိုင်းပြည်ဖွံ့ဖြိုးတိုးတက်ဖို့အခုလိုရုန်းကန်နေတဲ့အချိန်မှာအတ္တတွေကိုလျှော့ကြဖို့နော်တကယ်ပဲနော်ချွေးနဲ့သွေးနဲ့ရင်းနဲ့လေယာလုပ်သားတွေကကိုယ့်ရှိကိုလာပြီးတော့မှနော်တီးတဲ့ထွက်တဲ့အသီးအနှံတွေကိုလာသွင်းတာရောင်းတာကိုတကယ့်ကိုကျေးဇူးတရားကြီးတယ်လို့လုပ်ငန်းရှင်တွေကနားလဲဖို့လိုတယ်ထို့နည်းလည်းကောင်းပဲကျွန်တော်ဒီစိုက်တဲ့ပြိုးတဲ့လေယာလုပ်သားနော်ကျွန်တော်တို့တောင်းသူတွေကလည်းမအားကြတော့နဲ့နော်ခုခေတ်မှာဒီစီကြမှုပါဝါတွေနည်းနေရင်တောင်စီကြမှုအာဏာတွေဥပဒေအရရှိတဲ့အလေးချိန်ခွင့်တင်တော့နဲ့ပတ်သက်လို့မှားယွင်းရင်ဥပဒေမှာဘာပြစ်မှုပြစ်ဒဏ်ရှိတယ်။နော်ဥမာအဖြစ်ကုန်တယ်ပွဲသားတွေကဒီလိုလယ်သမားတွေကိုခေါင်းပုံဖြတ်ရင်ဘာပြစ်ဒဏ်တွေရှိတာကိုမအားကြတော့နဲ့စာတွေဖတ်ပါဥပဒေတွေကိုလေ့လာပါ။အနည်းဆုံးမှရှိတဲ့လွှတ်တော်ကိုယ်စားလှယ်တွေကိုရဲရဲရင်ရင်ရင်ဖွင့်ပါ။အစိုးရကိုပြက်ပြက်သားသားလာပြီးတော့အချက်လက်နဲ့တိုင်မယ်ဆိုရင်တော့ကျွန်တော်တို့တွေကပြဿနာတစ်ခုချင်းလိုက်နော်ရဲရဲတင်းတင်းကျွန်တော်တို့ကင်ပြယ်ပြီးဖြေရှင်းရမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့နိုင်ငံဟာဒီလယ်သမားယာသမားတောင်သူတွေရဲ့နော်အခြေခံကုန်းကြုံလုတ်ခဲ့တဲ့လုတ်အားတွေအပေါ်မှာကျွန်တော်တို့အချိန်အကြာကြီးကျွန်တော်တို့ရက်ခဲ့ကြရတယ်အခုချိန်ဒီလေဒီလုတ်အားတွေရဲ့အကျိုးတရားတွေကျွန်တော်ခံစားနေရတော့လဲပဲခက်ဆက်ဆက်ဒီအလုတ်သမားလေသမားရဲ့ဘဝဟာနော်ဘယ်တော့မှနော်ကျွန်တော်တို့လူမွေးမပြောင်းခဲ့ဘူးဒါကြောင့်မို့ကျွန်တော်တို့အစိုးရလက်ထက်မှာချက်ချင်းလငင်းကြီးနော်ကျွန်တော်တို့ဒီနိုင်ရည်ကန်နဲ့ပြစ်ချလိုက်တယ်လို့လေသမားလုတ်သမားဘဝကိုမလုံနိုင်ရင်သာရှိမယ်တို့ရဲ့အခွင့်အရေးကာကွယ်မှုဘိုင်းနေတော့အရင်နဲ့ပိုလုတ်လာနိုင်အောင်လို့ကျွန်တော်ကြိုးစားနေတယ်ကျွန်တော်နဲ့ပူးပေါင်းပါဒါကြောင့်မလို့ကျွန်တော်တို့ပြည်သူနဲ့အတူတူရဲရဲတင်းတင်းနော်ဆက်ပြီးလက်တွဲဖြည့်ရှင်းမယ်ဆိုရင်ကျွန်တော်အရာအားလုံးပို့ပြီးတော့မှဒီတဲ့ရှေ့ကိုရောက်သွားလိမ့်မယ်လို့ကျွန်တော်ဒီတိုင်းမျှော်လင့်ပါတယ်